ကဘာကျော်ဒေးဗစ်ပက်ခန်းနဲ့အတူဒီလိုယာရီပြုလုပ်ခွင့်ရလို့အားကြခံနေရတဲ့ပိုင်တကွန်အားလုံးပဲမင်္ဂလာပါဗမစ်နောင်ကနေကြိုဆိုလိုက်ပါတယ်ကဘာကျော်ဘောလုံးသမားကြီးဒေးဗစ်ပက်ခန်းကိုတော့မသိတဲ့သူကခက်ရှားရှာပါပဲနော်အင်္ဂလန်ဘောလုံးသမားဒေးဗစ်ရောဘတ်ဂျိုးဆက်ပက်ခန်းကဘောလုံးသမားဟောင်းတစ်ယောက်ဖြစ်တယ်လို့အင်တာမီယာမီအသင်းနဲ့ဆန်ဖော့စီးတီးအသင်းရဲ့တွဲဖက်တီထောင်သူတစ်ယောက်လည်းဖြစ်ပါတယ်အသက်48နှစ်အရွယ်ရှိနေပြီဖြစ်တဲ့ဒေးဗစ်ပက်ခန်းကကဘာဘောလုံးသမိုင်းမှာဩဇာတစ်ယောက်ရှိသူဖြစ်ပါတယ်ဒေးဗစ်ပက်ခန်းနဲ့တွေ့ဆုံဖို့အခွင့်အရေးကတော့လုံးဝကိုမလွယ်ကူပါဘူးဒီလိုမလွယ်ကူတဲ့အခွင့်အရေးမျိုးကိုတော့မြန်မာနိုင်ငံကပိုင်တခွန်ကရရှိသွားပြီးဒေးဗစ်ပက်ခန်းနဲ့အတူဓာတ်ပုံတွဲရိုက်ခွင့်ရခဲ့ပါတယ်ဇန်နဝါရီလ30ရက်နေ့တုန်းကနာမည်ကျော်ဘောလုံးသမားဒေးဗစ်ပက်ခန်းဟာအမေရိကန်နိုင်ငံမေဂျာလိဘောလုံးဖွဲ့ချုပ်အင်တာမီယာမီဥက္ကဋ္ဌအနေနဲ့ထိုင်းနိုင်ငံ Central World 3လွှာက Adidas Brand Center ကိုလာရောက်ခဲ့ပါတယ်ထိုင်းနိုင်ငံကပရိသတ်တွေနဲ့လည်းအမတ်တရဓာတ်ပုံတွေလက်မှတ်ရေးထိုးပေးတာတွေလည်းပြုလုပ်ခဲ့ပါတယ်ဒါအပြင်ထိုင်းနိုင်ငံက Adidas ရဲ့ Brand Ambassador တူဖြစ်တဲ့နာမည်ကျော်မင်းသား Bright ကလည်းအထူးအသက်ဖြစ်တက်ရောက်ခဲ့ပါတယ်။နောက်တစ်ယောက်မှာတော့ David Beckham ကမလေးရှားနိုင်ငံ TRX Mall မှာ Adidas ကြောင့်မိတ်ဆက်ပွဲပြီးမှပရိသတ်တွေနဲ့တွေ့ဆုံခဲ့ပါသေးတယ်။မလေးရှားနိုင်ငံက Kuala Lumpur မြို့မှာတော့ David Beckham နဲ့ပိုင်တခွန်တို့အတူတူပွဲတက်ခွင့်ရရှိခဲ့ပါတယ်။ David Beckham နဲ့ပိုင်တခွန်တို့စကားပြောနေကြတဲ့ဗီဒီယိုတွေနဲ့အတူထထောင်းနိုင်ကိုအတူတူပတ်ပြီးရိုက်ထားတဲ့ဓာတ်ပုံလေးတွေလည်းပေါ်ထွက်လာခဲ့ပါတယ်။အဲ့ဒါကြောင့်ပိုင်တကွန်ကိုတော့မြန်မာနိုင်ငံကလူတွေကအားကြနေကြပါတယ်။ဒေးဗစ်ပက်ခန်းလိုကဘာကျော်ဘောလုံးသမားနဲ့နှုတ်ဆက်စကားပြောခွင့်ရတဲ့အပြင်နာယီစင်တူပတ်ပြီးဓာတ်ပုံရိုက်ခွင့်ရတဲ့ပိုင်တကွန်ကတော့လက်ရှိမှာအရန်ကုန်နမဲကြီးနေပါတယ်။ဒေးဗစ်ပက်ခန်းကအသက်48နှစ်အရွယ်ဆိုပေမဲ့လည်းနုပြိုနေဆဲဖြစ်ပါတယ်။သူ့ရဲ့အပြုံးကတော့ကဘာပေါ်ကအမျိုးသမီးတွေကိုဖန်ဆားနိုင်တယ်လို့အမျိုးသားပရိသတ်တွေအားကြရလောက်တဲ့ရုပ်ရည်ပိုင်ရှင်လည်းဖြစ်ပါတယ်။ပိုင်တကွန်ကမြန်မာနိုင်ငံရဲ့မော်ဒယ်လောကမှာအအောင်မြင်ဆုံးမော်ဒယ်တစ်ယောက်ဖြစ်ပြီးအာဆီယံနိုင်ငံတွေထိပါထင်ပေါ်ကျော်ကြားသူဖြစ်ပါတယ်။ပိုင်တကွန်ဟာခံကြားတဲ့ရုပ်ရည်အမိုက်စားဘော်ဒီနဲ့မြင်မာတဲ့အရမောင်းတို့ကြောင့်မိန်းကလေးပရိသတ်တွေကတက်တက်လှုပ်အားပေးကြပါတယ်။ပိုင်တကွန်ဟာမြန်မာပြည်တွင်းမှာလည်းအမှုပညာလုပ်တွေကိုလည်းမနာတဲ့လောက်ကန်နေရသလိုပြပမှာလည်းပိုင်တကွန်နဲ့တွဲဖက်လောက်ကန်လို့တဲ့လုပ်ငန်းရှင်တွေကအများပြားရှိနေပါတယ်။ပိုင်တကွန်ဟာကမ္ဘောဒီးယားနိုင်ငံကနာမည်ကြီးသရုပ်ဆောင်တွေနဲ့အတူဒေါ်လာ100,000,000ရုပ်ရှင်ကားကြီးကိုလည်း2023ခုနှစ်မေလ21ရက်နေ့ကစတင်ပြီးရိုက်ကူးခဲ့ပါတယ်။ Rand Wine လို့ခေါ်တဲ့ရုပ်ရှင်ကားကြီးမှာကမ္ဘောဒီးယားနာမည်ကျော်မင်းသားမင်းသမီးတွေလည်းပါဝင်ပြီးအချစ်ဟာသရုပ်ရှင်ဖြစ်ပါတယ်။ဒီစကားကိုမရိုက်ခင်ကတည်းကပိုင်တကွန်ရဲ့တရင်ဟာကမ္ဘောဒီးယားပြည်သူတွေကြားမှာရေးပန်းစားခဲ့ပါတယ်။အခုတော့ Rand Wine ဆိုတဲ့ရုပ်ရှင်စကားကိုကမ္ဘောဒီးယားနိုင်ငံမှာရုံတင်ပြသပြီးသွားပါပြီ။ပရိသတ်တွေအရန်အားပေးခဲ့တာကြောင့်အောင်မြင်မှုတွေများစွာရနေတဲ့ရုပ်ရှင်ကားဖြစ်ပါတယ်။ Rand Wine ဆိုတဲ့ရုပ်ရှင်ကားကိုကမ္ဘောဒီးယားနိုင်ငံမှာတည်းမကပဲလာအိုနိုင်ငံမှာလည်းပြသနေပြီဖြစ်ပါတယ်။ပရိသတ်ကြီးအောင် David Beckham နဲ့ဓာတ်ပုံအတူတူတွဲရိုက်ခွင့်ရတဲ့ပိုင်တကွန်ကိုအားချနေပြီလားဆိုတာပြပြခဲ့ပါဦးနော်။အစုံနဲ့ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် Celebrity သတင်းများအတွက်ကျမတို့ရဲ့ Page ကို Like and Follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါရစေ။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေရှင်။